ဆက်လက်ပြီးတော့သတင်းစောင်းမတွေကိုတင်ပြပေးပါမယ်ရှင်။နလနီဘာကြာရွေးကောက်ပွဲမဲဆွယ်စည်းရုံးမှုတတ်မှတ်ချိန်နောက်ဆုံးရက်မှာတော့ထောင်ကနေရှိတဲ့အာဏာရကြန့်ခိုက်ရေးပါတီကိုထောက်ခံသူတွေရန်ကုန်မြို့တူဝနမြို့ဦးစေတီကွဲမှာဒုတိယအကြိမ်စုဝေးခဲ့ကြတယ်လို့တခြားနိုင်ငံရေးပါတီတွေကလည်းသူတို့ရဲ့မဲဆွယ်စည်းရုံးမှုတွေအဆုံးသတ်နေကြပြီဖြစ်ပါတယ်။ရန်ကုန်မြို့ပေါ်ကဒီခြေအနေတွေကိုကိုယ်တိုင်သွားရောက်သတင်းယူထားတဲ့ကိုသားညူဦးကဆက်ပြီးတော့ပြောပြပေးပါမယ်ရှင်။ပါတီပေါင်း90ကျော်ကကုစလေရီနဲ့တတိပုဂ္ဂလကုစလေရီဟာအခုဒီနှစ်လနီးပါးကြာအပြိုင်ဆိုင်မဲဆွယ်စည်းရုံးမှုတွေလုပ်ခဲ့ကြပြီးတော့ဒီကနေ့မှာစည်းရုံးလှုပ်ရှားမှုတွေကိုအဆုံးသတ်ဖို့အတွက်ပြင်ဆင်နေကြပြီဖြစ်ပါတယ်။တတ်မှတ်ချက်အရဆိုရင်တော့အခုနိုဝင်ဘာလ6ရက်တောက်ကြနေ့ညတစ်ခေါင်12နာရီတိတိမှာမဲဆွယ်စည်းရုံးမှုတွေအားလုံးအဆုံးသတ်မှာဖြစ်ပါတယ်။အထူးကတိုက်ခိုက်ပါတီကြီးဖြစ်တဲ့မြို့သားဒီမိုကရေစီဖွဲ့ချုပ်ကတော့သူတို့ရဲ့မဲဆွယ်စည်းရုံးမှုအားလုံးကိုတည့်ရစောပြီးတော့နိုဝင်ဘာလ9ရက်နေ့ညတစ်ခေါင်အချိန်ကစပြီးတော့အဆုံးသတ်ခဲ့ပါတယ်။ဒါပြင်မဲပေးမဲ့ရက်မှာလည်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့အလံတစိမ့်တွေကိုမဲယုံတွင်ဝင်ရောက်ချိန်မှာမတက်ဆင်ကြဘူးညွှန်ကြားထားတယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ပြောခွင့်ရသူဦးဝင်းထိန်က VOA ကိုပြောပါရယ်အခုကကျွန်တော်1990ခုနှစ်အတွေ့အကြုံရဆိုရင်ရုပ်ောက်ပွဲမှာနိုင်ဟိုကပေါ့ရုပ်ောက်ပွဲမဝင်ခင်မှာကန့်တခါတာတစ်မျိုးရုပ်ောက်ပွဲမီးပြီးလို့ရှိရင်ရရှာခါတာတစ်မျိုးအဲ့ဒီနှမျိုးကြောင့်ဒီလိုအချက်လေးအသေးစိတ်ချက်လေးတွေကိုလက်ညှိုးထိုးပြီးတော့အပြစ်ရှာပြီးကျွန်တော်တို့ရဲ့ candidate ကို disqualify ပဲခါမှဆိုလို့ကြိုတင်ပြီးတော့စီကံတက်မှတ်ထားတာမဲဆွယ်စည်းရုံးမှုကာလအတွင်းမှာအပြိုင်ဆိုင်တဲ့အကျင့်အများဆုံးလူလူစည်းဝေးပွဲတွေလုပ်ခဲ့ကြတာကတော့အတိုက်ခံအမျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့အာဏာရဒီပြည်အောင်စုကြက်ခိုင်ရင်းနဲ့ဖွံ့ဖြိုးရေးပါတီတို့ဖြစ်ကြပါတယ်ဒီကနေ့ဒီရွေးကောက်ပွဲမဲဆွယ်စည်းရုံးမှုနောက်ဆုံးရက်မှာပြုလုပ်တဲ့ဒီအာဏာရကြက်ခိုင်ဖွံ့ဖြိုးရေးပါတီရဲ့လူလူစည်းဝေးပွဲဖြစ်ပါတယ်။အထူးကြေကြာပြောရမယ်ဆိုတော့ဒီတူနာမြို့ဦးစေတီကွင်းမှာပြုလုပ်တဲ့ဒုတိယအကြိမ်မြောက်ဒီအာဏာရကြက်ခိုင်ပါတီရဲ့လူလူစည်းဝေးပွဲဖြစ်ပါတယ်။ဒီလူအများစုဟာရန်ကုန်နယ်ဘက်ကလူတွေဖြစ်ပုံရတယ်လို့ရန်ကုန်ဒေသခံတွေကပြောပါတယ်။ဒီကွင်းမှာပဲနိုဝင်ဘာလ1ရက်နေ့တုန်းကအမျိုးသားဒီမိုကရေစီဖွဲ့ချုပ်ဦးထဒေါန်ဆန်းစုကြည်မိကုံပြောကြားရမှာလူလူတောင်းနဲ့ချီပြီးတော့တယောက်ခဲ့တာမလို့တကွင်းလုံးหนีသွားခဲ့တယ်လို့သတင်းတွေမှာတင်စားပြီးတော့ရေးသားခံခဲ့ရပါတယ်။ဒါကြောင့်မလို့အခုဒီကွင်းမှာပဲသူတို့အနေနဲ့ပထမအကြိမ်လုတ်ပြီးသွားပြီမဲ့လို့သူတို့ကိုထောက်ခံသူရှိတဲ့အင်အားကိုပြသနိုင်ဖို့အတွက်အခုလိုမျိုးဒုတိယအကြိမ်ဒီနေရာမှာထပ်လုတ်တာဖြစ်တယ်လို့ပြည်ထောင်စုကြက်ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီရန်ကုန်တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်လောင်ဦးစိုးမြင့်တန်က VOA ကိုပြောပါရယ်။ဒါမှမဟုတ်ကြက်ခိုင်ရေးပါတီရဲ့မဲဆွယ်စည်းရုံးမှုတွေမှာတက်ရောက်လာသူတွေကိုငွေပေးစည်းရုံးတယ်လို့ဆွဆွဲခံမှုတွေကအတော်လေးကိုကျေပြန့်တဲ့သတင်းလို့ဖြစ်နေတာပါ။ဒါမှမဟုတ်ဦးစိုးမြင့်တန်ကတော့သူတို့အနေနဲ့ငွေကြေးပေးပြီးတော့ခေါ်ယူတာမျိုးမရှိပါဘူးလို့ VOA ကိုညင်းပါရယ်။ဒဇုံတရားပေးပြီးတော့မဲဆွယ်စည်းရုံးတာတော့မရှိပါဘူး။ဒဇုံတရားပေးတယ်ဆိုတဲ့နေရာမှာကျွန်တော်တို့သူတို့လာတဲ့နေရာမှာခရီးစိတ်နဲ့စားစိတ်ပေးတာပဲရှိမှာပါ။ဒါပေမဲ့လည်းအဲ့ဒါသူတို့ကသူဝယ်စားလဲရပါတယ်။ဒါလာတဲ့အတွက်သူတို့ရဲ့ဟိုတချို့နေရာတွေဆိုလို့ရှိရင်ဒါတိုင်းတဲ့ပြည်နယ်ကလာတာဟိုတိုင်းဒေသကြီးအတွင်းမှာရှိရချို့ကျေးရွာတွေကလာတာရှိပါတယ်။သူတို့လာတဲ့ဟိုဟာကားစိတ်တွေပါရှိမှာပါ။ဒါပေမဲ့သူတို့ကသူလာတဲ့ဟာတွေလည်းရှိပါတယ်။လူတိုင်းတော့မယူပါဘူး။မဲဆွယ်စည်းရုံးမှုတွေကိုရွက်ကောက်ပွဲမတိုင်ခင်တည့်ရချူပြီးတော့ဆုံးသက်စီတာဟာမဲဆန္ဒရှင်ပြည်သူတွေအနေနဲ့မဲပေးနိုင်ဖို့အတွက် ECC စဉ်းစားချိန်ရောက်အောင်စီစဉ်ပေးတာဖြစ်တယ်လို့ကော်မရှင်ကပြောထားပါတယ်။ဒါကြောင့်မလို့မနေ့ပြန်နိုဝင်ဘာလ9ရက်နေ့ကတော့ရန်ကုန်တမြို့လုံးမှာအရင်နေ့တွေလိုမဟုတ်တော့ဘဲနဲ့မဲဆွယ်စည်းရုံးမှုတွေတိတ်ဆိတ်ပြီးတော့အေးလူလူနဲ့ရွက်ကောက်ပွဲကိုကြိုဆိုရမယ့်နေ့လို့ပြောမှာဖြစ်ပါတယ်ခင်ဗျာ။